ဗီယက်နမ်ကအလှမဲ့ပြိုင်ပွဲမှာဝင်းနာတရဖူကိုရလာပြီးဖြစ်လို့တဲဆုငိမ့်ထပ်ပုံမြင့်သွားပြီးဖြစ်တဲ့အလှမောင်မဲ့လွင်နေအားလုံးပဲမင်္ဂလာပါမင်းသားကြီးပြည်သက်များရှင်မြန်မာကွန်ကိုဆောင်ဖို့အတွက်ထိုင်းနိုင်ငံမှာအလှမဲ့ပြိုင်ပွဲကိုတောင်းရောက်ရှင်ပြိုင်နေတဲ့လွင်နေတယောက်အခုတော့တရဖူကြီးကိုစုခိုးလာခဲ့တာပါလွင်နေကမနေ့ကကျင်းပတဲ့မစ္စတာပြိုင်ပွဲမှာလည်းဆုရရှိခဲ့ပူတဲ့အပြင်အခု2026ခုနှစ်မှာတော့ Miss Queen Alike Global International 2026ဆိုတဲ့အလှမဲ့တရဖူကိုပါထပ်မံစုခိုးလိုက်တာဖြစ်ပါတယ်လွင်နေရဲ့ဘဝအလှည့်ပြောင်းတွေကတကယ်ကိုစမ်းကြဲလွန်းတာကြောင့်မြေရောက်သူတွေတောင်မျက်စိလဲသွားစီမှာပါအလှမောင်အရန်ဖြစ်ချင်လွန်းတဲ့လွင်နေကတိန်းထောင်ချီအကောင်ချခံပြီးမနေ့ကကျင်းပခဲ့တဲ့မစ္စတာပြိုင်ပွဲမှာလည်းဆုရရှိထားဖို့သူဖြစ်ပါတယ်အမျိုးသားမစ္စတာတူအဖြစ်အောင်မြင်မှုရရှိခဲ့ပြီးတဲ့နောက်မကျင်တဲ့သေးလို့အခုနောက်တစ်ခေါက်မှာတော့စိတ်ကူးအိမ်မက်အသစ်နဲ့မိန်းကလေးအလှမဲ့ပြိုင်ပွဲလောကတွေကိုကူးပြောင်းဝင်ရောက်လာခဲ့တာဖြစ်ပါတယ်အစကတော့လွင်နေကမြန်မာနိုင်ငံကကျင်းပတဲ့ Miss Universe မြန်မာကိုဝင်ပြိုင်ဖို့စူးစမ်းထားပါသေးတယ်ဒါပေမဲ့လွင်နေကလိမ်ပြောင်းထားသူမဟုတ်တဲ့အပြင်သတ်မှတ်ချက်တွေနဲ့အနှဲငယ်ကွာဝေးနေလို့ပြိုင်ခွင့်မရခဲ့တာပါပြည်ရင်းပြိုင်ပွဲလောက်ကိုမပြိုင်ချင်တော့တဲ့လွင်နေကနိုင်ငံခြားကနေတရဖူကြီးကိုယူမယ်လို့ကြုံဝါပြီးဗီယက်နမ်မှာကျင်းပနေတဲ့ Miss Queen Alike Global International 2026ဆိုတဲ့ပြိုင်ပွဲကြီးမှာမြန်မာနိုင်ငံကိုစားပြုအနေနဲ့တောပြိုင်ခဲ့တာပါဒီပြိုင်ပွဲမှာလွင်နေကဝင်းနောက်စုတွေမကပဲ Best National Costume Award ကိုပါမြန်မာကိုစားပြုအဖြစ်ထိုက်တန်တဲ့ထပ်မံဆုခွင့်ရရှိခဲ့တာကြောင့်ရှိသမျှစုတွေသိမ့်ပိုက်လာသလားတော့ထင်နေရပါတယ်အခုဆိုရင်တော့လွင်နေက Mr. တရဖူရောအလှမဲ့တရဖူကိုပါဆုခိုးထားတဲ့မြန်မာပထမဆုံးလူသားတစ်ယောက်ဖြစ်လာတာပါ International ရောမြန်မာကပါခံမှန်းထားတဲ့အတိုင်းလွင်နေကတရဖူကိုထိုက်တန်စွာရရှိခဲ့ကောင်မြန်မာကွန်ကိုဆောင်နိုင်ခဲ့တာကြောင့်မြန်မာနိုင်ငံရဲ့ rank အမြင့်ဆုံးအလှမောင်ပဲဖြစ်သွားခဲ့တာပါတချို့ကလည်း online ပေါ်မှာ Holy ကြော်နာမည်ကြီးတဲ့အလှမဲ့သဲစုငင်းရဲ့ rank ထက်တောင်ပိုပြီးမြင့်မာတဲ့ကမ္ဘာအဆင့်အလှမဲ့ကြီးဖြစ်သွားပြီဆိုပြီးတော့ဂုဏ်ပြုနေကြတာပါလွင်နေကဒီပွဲအတွက်ဝတ်စုံတွေကိုလည်းတေချာပြင်ဆင်သွားခဲ့တဲ့အပြင်ခမောက်ကိုပါတေချာလေ့ကျင့်သွားခဲ့တာပါအလှမဲ့လောကကိုတည်တည်ချာချာစောင့်ကြည့်လေ့လာနေတဲ့ဝါသနာအိုးရီကတော့လွင်နေတော့ပြိုင်တဲ့ပွဲရဲ့နောက်ကလျှို့ဝှက်ချက်အမှတ်တရားကြီးကိုဖွင့်ချလိုက်ပါတော့တယ်လွင်နေတော့ရောက်ရှင်ပြိုင်ခဲ့တဲ့ပွဲကတကယ်နိုင်ငံတကာအဆင့်မီပွဲစစ်စစ်မဟုတ်ပဲပွဲကြီးဒေါ်လာ900ပေးသွင်းရုံနဲ့တွန်းရောက်ပြိုင်ပွဲဝင်လို့ရတဲ့ပွဲအသေးစားလေးတစ်ခုသာဖြစ်ပါတယ်ဒီပွဲမှာကမ္ဘာနိုင်ငံအသီးသီးကလာပြိုင်တဲ့အလှမဲ့တွေမရှိပဲတယောက်တည်းသွားပြိုင်ပြီးတယောက်တည်းဆုရလာတာသာဖြစ်ပါတယ်အလွန်ဆုံးရှိမှပြိုင်ပွဲဝင်10ယောက်15ယောက်သာစုဝေးပြီးရေကူးကန်ပေးမှတခါတည်းအမြန်ဆန်ပွဲလုပ်ပေးလိုက်တာပါပွဲစီစဉ်သူတွေကလာပြိုင်တဲ့သူတွေကိုစိတ်ကျဉ်နှံ့မှုရရှိစေဖို့အတွက်ရေကူးကန်ပေးမှရှောက်ခိုင်းပြီးတာနဲ့စုရီအကုန်လုံးကိုခေါင်းစဉ်အမျိုးမျိုးတက်ပြီးရှောက်ပေးလိုက်တော့တာပါဘသူပဲပြန်ပြိုင်ကိုကြိုက်တဲ့ခေါင်းစဉ်နဲ့ဆုရတာဖြစ်ကြောင်းသိတဲ့သူတွေကတော့ဖွင့်ချလိုက်ပါတယ်လွင်နေကမစ္စတာဘဝကနေအလှမဲ့အဖြစ်ဗီယက်နမ်ထိသွားရောက်ပြိုင်ပြီးစုရီရရှိအောင်စူးစမ်းခဲ့တာကောင်တစ်ဖက်ကကြည့်ရင်တော့အားထုတ်မှုရှိပေမဲ့လည်းသွားပြိုင်နေပြိုင်ပွဲရဲ့စစ်မှန်မှုနဲ့ဂုဏ်သိက္ခာကိုတော့အလွယ်တကူလှည့်စားလို့မရပါဘူးရှင်အလှမောင်လည်းဖြစ်ချင်းအလှမဲ့လည်းဖြစ်ချင်းလို့နိုင်ငံခြားကိုခဏခဏသွားပြီးစုရီသွားယူနေတဲ့လွင်နေကိုပရိသတ်တို့ပြောချင်တဲ့စကားတွေရှိရင် comment မှာရေးသားပေးခဲ့ပါဦးနော်အားလုံးကိုကျေးဇူးတင်ပါတယ်ဆက်လက်ပြီးစိတ်ဝင်စားဖို့ကောင်းတဲ့ celebrity အကြောင်းအရာတွေအတွက်ကျမတို့ရဲ့ page ကို like and follow လေးလုပ်ခဲ့ကြပါအောင်ရှင်နေ့ရက်တိုင်းအတွက်ပျော်ရွှင်ပါစေ